ကျွန်တော်ဒီနေ့မှာတော့တုပ်ဖူးနွေးလေးလှုပ်ရှားပါမယ်ခန်းညင်ဒီကိုပြီးမယ်နှစ်ချက်ဖို့အတွက်ကြက်သွန်ဒီကိုလှီးထားမယ်ကြက်သွန်ဖြူကိုဓာတ်ပြရိုက်ပြီးအခွံခွာမယ်ကြက်သွန်ဒီကြက်သွန်ဖြူကိုကြိတ်ထားမယ်ကြက်သားကိုအသုံးသေးလေးတွေသုံးပါမယ်အိုးထဲကိုစီထည့်မယ်ပြီးရင်ကြက်သွန်ဖြူနီကိုစီတက်ပေးမယ်နနွင်းမှုတ်ထည့်မယ်ခရမ်းကျင်သည်ထည့်မယ်ရှမ်းငရုတ်ချင်ထည့်မယ်ခရမ်းညင်သီးလေးဤသွားရင်တော့ကြက်သားကိုထည့်ပါမယ်မဆလာလေးနည်းနည်းထည့်မယ်မြုပ်ကောင်းထည့်မယ်စားထည့်မယ်တကြားနည်းနည်းထည့်မယ်
ပဲငံပြာရည်ထည့်မယ်ရေးထည့်ပါကျက်သွန်မိတ်ကိုပပလိမယ်နန်းနာမင်းကိုနှုတ်နှုတ်ဆင်းမယ်မြေပဲကိုထောင်းပါမယ်ပဲမုတ်ကိုရေဖြော်ထားပါမယ်ကျိုးမဲအိုးထဲကိုစစ်ပြီးထည့်ပေးမယ်စားနည်းနည်းထည့်မယ်နနွင်းမုတ်ထည့်မယ်တုပ်ဘူးကိုတော့အစိမ်းနှမ်းပြောက်သွားတဲ့အထိကြိုပေးရပါမယ်ပြည့်အကျဲအတွက်လိုအပ်တဲ့လူကြီးကိုထည့်လို့ရပါတယ်စံသီးခောက်ဆွဲကိုရင်သွေးဖြောပေးမယ်
တုပ်ဘူးနွေးလေးထည့်မယ်ကြက်သားအနှစ်ထည့်မယ်ကြက်သွန်ဖြူကြောထည့်မယ်ထောင်းထားတဲ့မြေပဲထည့်မယ်နနမင်းကြက်သွန်မိတ်ထည့်မယ်နှမ်းလေးနည်းနည်းဖြူမယ်အချိုရတာအတွက်ပဲကံပြားကြီးအချိုရည်ထည့်မယ်အခုဆိုရင်တော့ရှမ်းတုပ်ဘူးနွေးရပါပြီ